ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒီ Arsenal အသင်းကတော့တို့ရဲ့ယာတီအဖွင့်ပွဲအဖြစ်ဒါ Community တိုင်းပွဲကံရမယ်မတိုင်မီမှာနောက်ဆုံးခြေစမ်းပွဲပေါ့လေ Brunei မှာ Arsenal ရဲ့ Emery Gwen မှာကံတယ်အဲ့ဒါကတော့ Emery Flag ဖြစ်ပြီးတော့ဒီ Flag မတိုင်ခင်မှာ Arsene Wenger ရဲ့ရုပ်ထုကိုပါတို့ဖွင့်လှစ်ပေးထားတယ်ဆို Arsenal အသင်းဘက်ကနောက်ဆုံးကံရတဲ့ပွဲမှာမီခဲအာတီတာအသင်းတော်အမှန်တိုင်းဝင်ခံရရင်အားရစရာလုံးဝမရှိဘူး။စမ်းသပ်မှုကာလကတော့အဆုံးသတ်ပြီးမန်ချက်စတာစီးတီးနဲ့ပွဲလည်းကျွန်တော်တို့ကအမှားခံလို့ရတယ်။ဒီဖလားကဒီ Emirates FA Emirates ဒီဘယ်လိုပြောမလဲ။ဒီ Community ရှိကဒါဘယ်လိုပြောမလဲ။ဟိုဖလားတစ်ခုဖြစ်တတ်မှတ်မယ်ဆိုရင်တတ်မှတ်လို့ရတယ်။မတတ်မှတ်ချင်လည်းမတတ်မှတ်လို့ရတယ်။ဒီလိုပွဲမျိုးအထိကကြာပေမဲ့ Premier League မှာဆိုရင် Forest နဲ့စကန်ရတော့မယ်။အခုစမ်းသပ်တဲ့ကာလမှာအခုလောလောဆယ်မှာတော့အပြောင်းလဲတွေပေါ့လေ။ကျွန်တော်တို့ဒီနေ့ပွဲမှာအပေါင်းလက္ခဏာဆောင်တဲ့အပိုင်းလေးတွေရှိတယ်။အပေါင်းလက္ခဏာမဆောင်တဲ့အပိုင်းလေးတွေအများကြီးလည်းတွေ့ရတယ်။ဟိုဘက်ကတော့ Monaco ဆိုတာအရင်ကြီးကောင်းတာမဟုတ်ဘူး။သူတို့တိုက်စစ်မှာ Golovin တို့ဒီ Banyada တို့ Joseph Fofana တို့ဒီလို quality ကစားမှအချို့ပါဒါလောက်ပဲအရင်ကြီးမကောင်းဘူး။ဒါအရင်မကောင်းဘူးအာစနယ်တင်းကတော့အခုသူတို့လက်ရှိမှာဒီထိုမီယာဆုရဲ့ဆာလီဘာရဲ့တစ်ဖက်ကတင်ဘာနဲ့ခီဗီယောတို့ကိုတွဲကစားခဲ့တယ်အခုကကျွန်တော်တို့အဲ့ခံစစ်မှု၄ယောက်ကိုပဲကျွန်တော်တို့ကတပွဲတည်းမှာပဲပုံစံမျိုးစုံသုံးနေတယ်အစောပိုင်းတော့ကတိုမီယာဆုက right back channel မှာကစားတယ်နော် right back channel မှာကစားတယ်နောက်ပိုင်းကျတော့ဒီဘယ်လိုပြောမလဲ right back channel မှာကစားတယ်ခီဗီယောကအစွန်ထွက်တယ်တင်ဘာနဲ့ဆာလီဘာကစားတယ်တစ်ချိန်တည်းမှာပဲဒါကွင်းလယ်မှာပါတီရဲ့rice ke smith rue ရေကစားတယ်ဒါသူတို့နှစ်ယောက်ရဲ့အတွဲကတော်တော်လေးအလုတ်ဖြစ်ပြီးတော့အထူးဖြင့် thomas party ဘလောက်ထိအရေးပါတယ်ကစားမှအဖြစ်တွေးရပြီးသားဖြစ်တယ် rice ကဘသူနဲ့သွားပြီးတော့အံဝင်လဲဆို rice ကအခုဘာနဲ့တော့တွေးဆို granite jack က rule ပုံစံမျိုးကစားပြီးတော့သူကဒီ martinelli နဲ့ပို့ပြီးအလုတ်ဖြစ်တယ် martinelli နဲ့ rice ကအရင်တော့ကျွန်တော်တို့ kai haven နဲ့ kai haven အောင်ဖြစ်တယ်ဒီ saka နဲ့တစ်ဖက်ကဒီ van white တို့ရဲ့အတွဲပုံစံမျိုးပေါ့လေအဲ့လိုပုံစံမျိုး saka နဲ့ van white နဲ့အတွဲပုံစံမျိုးတော်တော်လေးနားလည်မှုဖြစ်တယ် van white ရဲ့ဖြစ်ဖြစ်တစ်ဖက်က od ကပဲဖြစ်ဖြစ်ဒီလိုနားလည်မှုရှိတဲ့အခါမှာဘာသွားတွေ့ရလဲဆိုအဲ့ဘချံတော်တော်လေး threat ဖြစ်နိုင်တယ်နောက် eddie dan khatia ရဲ့အတိုးလှုပ်လေးတွေ movement လေးတွေကောင်းနေဗျကောင်းနေဒါပေမဲ့ကျွန်တော်တို့ smith rowe ကြည့်ရတာတော်တော်လေးတော့ဟိုလိုအပ်ချက်တွေရှိနေသေးတယ်ဗောလေ maybe ဒါ quality ရတော့သူကတိတ်ပြီးပြောစရာမရှိတဲ့ကစားမဖြစ်ပေမဲ့ကစားခွင့်အများကြီးမရတဲ့အခါမှာသူတော်တော်များများကစားမတွေကယုံကြည်မှုပျောက်ဆုံးတာလည်းဖြစ်နိုင်တယ်နောက်တစ်ခုကဒီ fabio vieira ဆိုလုံးဝကျွန်တော်အားမရဘူးတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ဘူး तू ကဘယ်လိုဖြစ်လဲဆိုတော့အခုနီးပြကသူ့ကိုသူဝယ်ထားတဲ့ကစားမတယောက်ဒါအဲ့တုန်းကမမဲ့ရကျွန်တော်တို့ကဒီကွင်းလေကကစားမဖြစ်တဲ့ဒီရေလူထီလီမန်ကိုအသေးအံတောင်းဆိုတဲ့အချိန်မှာအဲ့ကစားမကိုမဝယ်ဘဲနဲ့ VR ကိုဝယ်လိုက်တယ်အခုက VR ကပုံစံကြည့်ရတာကဆာကာရဲ့အရန်ဖြစ်ကစားမဲ့ပုံစံမျိုးဖြစ်ပေမဲ့ VR က physical ဘိုင်းမှာလည်းအားနေတယ် technicality ဘိုင်းမှာလည်းအားသာချက်ရှိလားဆိုတော့ထူးချဲဘာမှမလုပ်ပြနိုင်ဘူးကျွန်တော် 1v1 တော့မကြုံနိုင်ဘူးဗျသူပြဿနာကျွန်တော်က criticize လုပ်ဖို့ကသူ့ဟိုဟိုဟိုမလိုအပ်ဘူးလို့ထင်ပေမဲ့ဒါပေမဲ့ပွဲတော်များများကြည့်လို့ရှင်သူ့ရဲ့ play style ကဒီပုံစံပဲတိုးတက်မှုမရှိလားဘူးတပွဲလောက်ဥမထားပါတော့ကစားခွင့်မရလို့ကျွန်တော်တို့တိုးတက်မှုဟိုမရှိတာလက်ခံတယ်ကစားခွင့်ကသူ့အဘာဖြစ်ဖြစ်အထက်တာလဲပြီဆိုသူအမြင်နဲ့ပြီးခဲ့နှစ်ကအရန်ထဲမှာတော်တော်လေးပါတယ်ကစားမတွေမှာပါတယ်ကျွန်တော်သူနဲ့မှတ်မှတ်ရဆိုလို့ထားပါတော့ pre season မှာ barcelona ဘက်ကိုတွင်းတဲ့ goal ရဲ့ now brandford ကိုကျွန်တော်အဝေးကွင်းမှာတွားကန်တော့ကတွင်းလိုက်တဲ့ goal အဲ့ဒါကသူ့ရဲ့အမှတ်တရပဲကျွန်တော်တရားဒီလုံးမှာလည်းဘာမှထူးပြမလို့ပြောဟိုဒီညာတောင်ပေါ်မှာလည်းသူ့ရှီကတလုံးမှမထွက်တာ simple passing လေး cross ထောင်တော့မှလူထိထွက်တော့တာနဲ့ဒါအဲ့တစ်ချက်ကအဲ့ပချံအရန်ဝေးဖြစ်တယ်ဘခါယိုဆာကာကိုထုတ်ပြီးတော့VR ကိုထည့်ပြီးဆိုရင်တော်တော်ကြီးကို downgrade ဖြစ်ပြီးတော့တော်တော်ကိုအဲ့နေရာ completely different ဖြစ်ပြီးတော့တည်သွားတာအဲ့ဒါက Arsenal အတွက်ပြဿနာဖြစ်နေတာ Arteta ကိုယ်တိုင်ကခေါင်းမာပြီးတော့ဆက်သုံးနေတယ်ကျွန်တော်ပြောချင်တာက Smith Rowe ကအဲ့ position မဟုတ်ဆိုတော့ Smith Rowe ကစားရင်တော့အဲ့ထက်တော့အနည်းငယ်ပိုကောင်းနိုင်တယ်ဗျာဒါပေမဲ့ VR ရှီကကျွန်တော် weak point အများကြီး party ကတော့အခုချိန်ဒီ Arsenal အတွက်အရေးပါတယ်ကစားမှာဒီ rice ကတော့မဆိုးဘူးပေါ့လေတလုံးစုံဆွဲထွက်သွားတယ်တူမီယာဆုပေးလိုက်တဲ့အလုံးသူဆွတ်ထွက်သွားပြီးတော့မှပြိုင်ဘက်နောက်တန်းတားဆီးသွားတဲ့အခြေအနေမျိုးဒါပေမဲ့ကျွန်တော်ပြောချင်တာကဒီဟာကခြေစမ်းပွဲဖြစ်တဲ့ကြောင့်ဒါဒီအားလုံးကိုကျွန်တော်တို့ကအမြဲတမ်းပုံတည်တွက်လို့မရဘူးဆိုပေမဲ့ VR လို့ကစားမမျိုးကကျွန်တော်ပြီးခဲ့တဲ့ရာသီတရာသီလုံးလည်းတွေ့ခဲ့ပြီးပြီသူ့ရှီကလည်းကျွန်တော် improvement မဖြစ်နိုင်တဲ့ပြဿနာအဲ့ဒါပဲဟိုဒုတိယပိုင်းမှာ crossover ဝင်လာတဲ့ crossover ရဲ့အာသာချက်ကဂိုးဖန်တီးမှုနဲ့အပိုင်းရဲ့သူ့ရဲ့ swan song ရဲ့အပိုင်းအမြဲတမ်းသူကသူ့ကိုမှန်းလို့မရဘူးဗျသူကမှန်းလို့မရဘူးဆိုတာပြိုင်ဘက်ကမှန်းလို့မရဘယ်ဘက်ကထွက်မှာလားညာဘက်ကထွက်မှာလားကံမာလာဘေးမာလာဒါသူရှိကအမြဲတမ်းတလုံးစုံကြည့်လိုက်ပြအခုထော့ဆော့လမ်းပို့တဲ့လုံ VR အပိုင်းအခုရလှန့်ကန်ရတဲ့လုံအဲ့လုံးစုံလေကောင်းပါလေကိုယ်မစေ့သွားဒါပေမဲ့ပြောချင်တာကကျွန်တော်တို့ရှင်မှာအခုအာတာချက်ကလီယန်ဒရိုထော့ဆော့ကတော်တော်လေးအားကိုးရတယ်
ဒါတော်တော်အကူအမဟာဗတ်ကိုကြည့်တဲ့အခါမှာဟာဗတ်ကမဆိုးဘူးပြလိုက်ကစားတဲ့အပိုင်းလေးဒီမှာဒါပေမဲ့အခုလောလောဆယ်မှာတော့အရန်ကြီးတော့လေကျွန်တော်တို့ဟာဗတ်ရှေ့ကနေဟာဂနေဟင်းနဲ့ amazing performance မတွေ့ရသေးဘူးဒါပေမဲ့ okay ပေါ့လေ okay ဆိုတော့ကစားကွက်မျိုးလောက်ပဲဂျော်ဂျီညိုကပါတီနေရာမှာဝင်လာတယ်ထိန်းတာလောက်တော့ရတယ်ဒါပေမဲ့ဂျော်ဂျီညိုကနေတန်ဖိုးတင်ပြီးတော့အနိုင်ယူသွားမယ်ဆိုတဲ့ပုံစံမျိုးနဲ့မရနိုင်သေးဘူးသောမတ်စ်ပါတီက main ပဲ right back ကတော့ထားပါတော့ julian timba ကတော့ဒါနီးပြ first strike ဖြစ်မယ်ကစားမလို့ထင်အောင်ထင်ရတယ်ပွဲတိုင်းမှာသူ့ကိုတုံးတယ်နေရာစုံမှာတုံးတယ်ပုံစံမျိုးစုံနဲ့တုံးတယ်ဒီနေရာမှာအခုဒီဒုတိယပိုင်းမှာဆိုထယ်နီတို့ဘာလို့လဲဝင်လာတယ်ဒါဘာဖြစ်ဖြစ်ဒါကျွန်တော်တို့ဒီပွဲကိုကြည့်လို့ရှိမှာဒုတိယပိုင်းဆိုရင်ကြည့်လို့ရှိရင်ဘာဖြစ်လဲဆိုတော့ဘာမှထူးခြားမရှိဘူး simple ပဲဒါပေမဲ့ကျွန်တော်တို့ခန်းစစ်ပိုင်း weak ဖြစ်တဲ့အပိုင်းလေးတွေအိုးမိုနာကိုလွတ်ထွက်သွားတဲ့အလုံးတွေကတော်တော် easy ဗျာတချို့လုံးတွေအလူကြီးတွေထွက်ထွက်သွားတာဒါမျိုးတွေကကိုယ့်အသင်းရဲ့ခံစားပိုင်းကနည်းနည်းလေးစိုးဝင်စရာပေါ့လေမန်ချက်စတာစီးတီးနဲ့ကွန်မြူနတီတိုင်းပွဲပြဿနာမရှိဘူးသုံးမဲ့ရော့စရာအကြောင်းမရှိဘူးဗျာဒါကအမှတ်ပေးပွဲမဟုတ်တဲ့အကြောင်းဒါပေမဲ့အမှတ်ပေးပွဲမှာအဲ့လိုမျိုးအမှားတွေလုပ်လို့မရအောင်တကယ် clinical ဖြစ်တဲ့ striker တွေတကယ်အရေးသွေးရှိတဲ့အသင်းတွေဆိုကိုက punish လုပ်ခံရမှာဟိုအတိုးတက်မှုအပိုင်းကတော့ဒါတော်တော်လေးတော့ဒါလိုအပ်ချက်တွေအများကြီးရှိသေးတယ်ကျွန်တော်ဒီလီယန်ဒရိုထရိုဆော့ချီကဂိုးရနိုင်တဲ့ threat ကတော့သူ့မှာအရန်ကောင်းတယ်သူကကျွန်တော်တို့ရှိမှာတခုခုဖြစ်လာနိုင်နေဆိုတဲ့ပုံစံမျိုးသူရှိဘလုံးရအောင်အဲ့တစ်ချက်ကလွဲရင်ကျန်တဲ့ပိုင်းတွေမှာတော့ကျွန်တော်တိတ်ပြီးတော့အားမရအခု maybe rice နဲ့ဒီ martinelli ပိုင်းလေးပေါ့လေဒါပေမဲ့ကျွန်တော်တို့အခုလောရှိမှာခန်းစစ်ပိုင်းရတယ်ဟို right back မှာကစားတူမီယာဆူရှာလဲကျွန်တော်ဟိုသူအရင်တုန်းကစပြီးတော့ဒဏ်ရာမရခင်ကပုံစံမျိုးအဲ့လောက်ကြီးမတွေ့ရဘူးအဲထယ်နီတို့ဘာလို့ဝင်လာတဲ့အချိန်မှာအရင်ကြီးတော့ပြောဖို့တော့ခက်တယ်ဒါပေမဲ့ဟို positive တကဒီ on ramsey အမှန်တိုင်းပြောရင်တော့ဒီနေ့ penalty လုံးမိသွားတာမှန်တယ်အဲ့ဒါလေအလေပဲကန်လို့ဒါအမှန်တိုင်းပြောသူပန်မြပြစ်သူကဘလို့လဲဆိုတော့ဗျာဂိုးသမားဘိုးကမကန်သေးဘူးသူကကျူကျူပြစ်နေတာဘလုံးကမရောက်သေးဘူးသူက opposition ရှာဟိုကောင်းနေအလေပဲကန်တာမီနာမီနိုအလေကန်တဲ့အချိန်မှာသူမိသွားတာဒါပဲကျွန်တော်အမြင်ပြောတာတော့ဒါလိုအပ်ချက်တွေအများကြီးရှိတယ် okay american champion ဖြစ်တာတော့ဘာပဲဖြစ်ဖြစ်ယုံကြည်မှုပေါ့လေဖလားဆိုတဲ့ယုံကြည်မှုတစ်ခု man city လို့အသင်းမျိုးကို community တိုင်းမှာကျွန်တော်တို့ဒါရင်ဆိုင်ရမှာပဲဒါအမှန်တိုင်းပြော manchester city ရဲ့ကျွန်တော်တို့ level အမြင့်ကြီးပဲဒါပေမဲ့လေကျွန်တော်တို့အဲ့ပွဲမှာဘာလို့ပြမလဲပြီးတော့မှ premier league ကိုဘယ်လိုပုံစံနဲ့သွားပြီးတော့ဘယ်လောက်ယုံကြည်မှုရှိမလဲဒါပေမဲ့အခုလက်ရှိ team မှာတော့ improvement ဖြစ်နိုင်တဲ့ room တွေအများကြီးကျန်သေးတယ်ဒါလိုအပ်ချက်တွေအများကြီးရှိသေးတယ်ဒါပေမဲ့ဘယ်လိုပြောမလဲဟိုဟိုပြန်ပြီးတော့ယာစီစကန်ဒီမှာမှနောက်ဆုံး pre season နှစ်ပွဲမှာနိုင်ပွဲပြန်ရတယ်ဆိုတဲ့အချက်ကတော့ at least တော့ confident ပြန်တိုးတက်ချာပေါ့လေဒါကတော့မနေ့က america ဒါအာစနယ်နဲ့မိုနာကိုပွဲပေါ့လေဗန်ဂါကိုရင်လာရောက်ကြည့်ရှုပြီးတော့ဒါပြည်သက်တွေကတော့သူ့ကိုတောက်တော့ဖျားကျူတူသွားတာပေါ့လေအားလုံးကျေးဇူးတင်ပါတယ်